မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးကတော့စာရေးသူကျင်ရတော်ရေးသားထားတဲ့ရွှေပြက်နဲ့ထူဆန်းသောဖြစ်ရဲ့ဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။စာရေးသူကလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနားဆင်ပေးကြပါဦးရှင်။မိမရေချင်းအိမ်ချင်းမယောက်ျားဖြစ်သူကိုထွန်းမောင်လှမ်းခေါ်တယ်မပြေးသေးဘူးလားနေမြင့်တော့မယ်သွားမယ်လေဟာတော့ကြနေရင်နောက်ကျနေအောင်မယ်လာပါပြီရှင်တကယ်တည်းဖြစ်ပြက်နေလိုက်တာမပြောလိုက်ချင်ဇနီးသက်ခင်ကြီးပွတ်စီပွတ်စီညင်ညူတယ်ပြစ်စီတွေရောအကုန်ပါပြီလားအဆုံးပါပါပြီပါတယ်ဆိုရင်လည်းပြီးရောလာသွားမယ်ကိုထုံးမောင်နဲ့မခင်ကြီးတို့မှရွာသားရမှာနေထိုင်ကြပြီးတန်ငါးတဲ့လုံနဲ့အသက်မွေးဝမ်းကြောင်းလုပ်ကြနေတနေ့လုံးမှာတနေ့စာရမယ်သူတွေမှုနေ့တိုင်းရွာပြင်ခြောက်စမ်းမလင်မယားနှစ်ယောက်ငါးထွက်ရှာရတယ်သူတို့လင်မယားနှစ်ယောက်ဟာအိမ်တောင်တက်တန်းကြာနေပြီဆိုပေမဲ့စာဝင်းနေရေးကအဆင်မပြေသေးလို့ကလေးမယူကြသေးဘူးသူတို့လည်းဟာမနက်နေ့မမြင်ခင်ရွာပြင်ချောင်းတွေမှာငါကနန်းပစွန်တွေဖမ်းပြီးညနေပြန်လာရင်ဇနီးတဲ့ရရွာရိုးကိုပေါက်လိုက်ရောင်ရတယ်ဒီလိုနဲ့လင်မယားနှစ်ယောက်စကားလေးပြောလန်းလေးရှောင်နဲ့ရွာပြင်ကိုရောက်လာတယ်ရွာပြင်ရောက်တော့ဇနီးဖြစ်သူကငါတွေဖမ်းရင်နေ့လက်ထမင်းစားပြီးတောက်ဖို့ရင်နွေးခရကြီးကိုမယူလာရပဲအိမ်မှာမေးချန်ခဲ့တာကိုသတိရသွားတယ်ဟဲကိုထုံးမောင်ပါလဲဟာလန့်တကြကျမတို့တွေနေ့လက်နားချိန်တောက်ဖို့ရင်ွေးခရချင်းမရှူလာရဘူးအိမ်မှာမေးချန်ခဲ့ပြီးဘယ်နဲ့လုပ်မလဲမင်းကလဲလှုပ်လိုက်ရင်လဲအရာရာကြောင်ကြောင်ကြီးပဲအဲ့ဒါတော့ကြောက်မနက်ကတော့ကျမကိုလှလောနေတာ ਉ ဇနီးဖြစ်သူရဲ့စကားကြောက်ကိုထုံးမောင်ဇနီးသက်ကိုမကျင်နဲ့တဲ့ပုံစံနဲ့မျက်ဆောင်ထိုးတယ်ချင်းကျမကိုမျက်ဆောင်ထိုးမနေစမ်းပါနဲ့အဲ့ဒါချင်းကြောက်လဲပါတယ်အခုအဲ့ဒါဘယ်နဲ့လုပ်မလဲဘလို့မှလုပ်မနေနဲ့နင်ဒီမှာစောင့်နေငါရွာထဲဝင်ပြီးပြန်ယူမယ်မြ мян ပြန်လာနော်ကျမတယောက်ထဲမနေရဘူးတော့ကြောက်တယ်အေးပါကွာခက်မြက်မြန်ပြန်လာမယ်ဟုတ်ပြီလားပြပြဆွဆွကိုထုံးမောင်ရွာထဲဝင်သွားတယ်ခင်ကြီးရန်နေတဲ့နေရာကြီးမာတဲ့တပင်ကြီးတပင်ရှိပြီးဘေးပပတ်လဲမှာကိုင်းပင်းတွေနဲ့ပြည့်နှက်နေတယ်။ရွာပြင်ဖြစ်သောကြောင့်ခင်ကြီးရလွယ်ရင်တခြားဘက်သူတူတယောက်ကမှမရှိပဲတိတ်ဆိတ်ညင်သက်ပြီးသွေးငယ်သူများဖို့ဆက်ချောက်ချဖွဲ့ရာခင်ကြီးရဲ့ယောက်ျားဖြစ်တဲ့ကိုထုံးမောင်ကိုစောင့်နေရင်မှတပင်ကြီးရဲ့ခြေရင်းမှတင်မေကနန်းသူအိပ်ပျော့သွားတယ်ခဏကြတော့ခင်ကြီးအိယာနိုးသွားတာတောင်ယောက်ျားဖြစ်တဲ့ကိုထုံးမောင်ပြန်ရောက်မလာသေးဘူးခင်ကြီးလည်းယောက်ျားဖြစ်သူကိုစောက်ကြည့်နေရင်ပြင်းပြင်းနဲ့ဟိုကြည့်တီကြည့်လိုက်ကြည့်လေတော့ခါကန်ကန်နဲ့အဖွားဦးတယောက်ကိုတွေ့ရတယ်အဖွားဦးကခင်ကြီးနားကိုရှောက်လာပြီးခင်ကြီးကိုပြုံးပြတယ်ခင်ကြီးလည်းပြန်လဲပြုံးပြတယ်အခုတော့ခင်ကြီးအတွက်အဖွားတယောက်ရသွားပြီဆိုတော့မကြောက်ဘဲနဲ့အားတက်မိတယ်ဖွဖွာဘယ်ပြန်လာတာလဲအဖွာငါဖမ်းပြီးတော့ပြန်လာတာလေမြည်လေးရဲ့ဒီမှာကြည့်ပါလားငါတွေအများကြီးအဖွာအိုကပြပြဆွဆွဘူးတော့ဘူးကိုအဖုံးဖွင့်ရပြတယ်ဟုတ်တာပေါ့ငါတွေမှာအများကြီးပဲဒီနဲ့တဝိုက်မှာမထွက်ဘူးတဲ့ချပါငါတွေပဲဟဲငါတွေကအများကြီးပဲဖွဖွာဘယ်မှာသွားဖမ်းတာလဲဒီနားတဝိုက်မှာမီလီရဲ့ဟောဟိုးချုံရဲ့နောက်ကချောင်းထဲမှာလေအဖွားအိုကခင်ကြီးကိုကိုင်းပင်ပေါင်းညွန်ပြတယ်ငါတွေကအများကြီးဆိုတော့ဖွဖွားစားမကုန်ဘူးမီလီကိုခွဲပေးမယ်ယူမလားအာနာစရာကြီးအာမနာပါနဲ့ဖွဖွားစားလို့မကုန်တာရော့ရော့
အဖေါ့အိုကငါးရဲကိုဘူးထဲကနှိုက်ထုတ်ပြီးခင်ကြီးကိုလှမ်းပေးတော့ခင်ကြီးလည်းဘူးတစ်လုံးယူပြီးတော့ငါးရဲထည့်ပြီးသူလျှော့လာတဲ့တောင်ထဲကိုပြန်ထည့်ထားတယ်။ခင်ကြီးခေါင်းငုတ်ပြီးငါးလေးတွေထည့်နေခိုက်အတန်တူတူရည်တန်တရိုကြားလို့ခေါင်းမော့ကြည့်မိတယ်။အဖေါ့အိုကြီးမှခင်ကြီးကိုပြုတ်ကြမတဲ့မျက်လုံးတွေနဲ့ပြူးပြီးကြည့်နေလို့ခင်ကြီးလန့်သွားတယ်။အဖေါ့အိုကြီးကိုခင်ကြီးအံ့ဩစွာငေးကြည့်ရင်အဖေါ့အိုကခြာချေရို့ထုတ်ပြတယ်။ခင်ကြီးမှလန့်ပြီးအကောင်ကွဲမတဲ့အဟစ်ပြီးတော့မျက်လုံးတွေပြပြီးကပကြီးနဲ့ဆက်သွယ်ပြက်သွားတယ်။ရှောက်ကြဖြစ်တဲ့ကိုထုံးမောင်ရွာပြင်ကိုပြန်ထွက်ပြီးတောင်းပဲရှိပြီးစနီးသက်ခင်ကြီးကိုမတွေ့ရဘူး။ခင်ကြီးဘယ်ရောက်သွားလဲ။တောင်းပန်းတော့ရှိပြီးလူကဘယ်တွေရှောက်သွားနေလဲ။ကိုထွန်းသားတယောက်တည်းရေရွတ်ပြီးစနီးသက်ကိုလိုက်ရှာတယ်ခင်ကြီးခင်ကြီးရေဘယ်ရောက်နေလဲကိုထွန်းမောင်စနီးသက်ကိုဘလို့ပင်အော်ခေါ်ပေမဲ့ထူးတန်းကိုမကြားရဘူးဘေးနာတဝိုင်းနဲ့နေရအနှံ့လိုက်ချတော့လေဘလို့ပဲချက်ချာစနီးသက်ရဲ့ရဲ့ရောင်လေးတော့မတွေ့ရဘူးနောက်ဆုံးမကြခင်ချိန်လေးမှာနေရလဲဆောင်းတော့မှာမို့ကိုထွန်းမောင်စနီးသက်အန်တရတခုခုနဲ့ကြုံတွေ့ရမှစိုးရိမ်ပြီးကြံ့ရမရဖြစ်ပြီးတော့စနီးသက်ကိုကူချပေးရန်ရွာသားတွေကိုအကူအညီတောင်းဖို့တွဲရွာထဲကိုပြေးဝင်သွားတယ်။ခဏကြာမှာတော့ရွာသား၁၀ယောက်ကျော်ကိုကိုထွန်းမောင်ကဦးဆောင်ပြီးရွာပြင်ထွက်လာတယ်။ထိုရွာသား၁၀ယောက်ကျော်ထဲမှာဥပချွေဆိုတဲ့သက်60ရွယ်ရှိဦးဦးတစ်ယောက်လည်းပါတယ်။ဥပချွေကဉာဏ်ပညာကြီးတဲ့ဘူတူတာများတယ်အတွေ့အကြုံလဲရင့်ကျက်သူတယောက်ပဲရွာသားရရဲ့တရားလုံးမှာမသိသူမရှိအားလဲကိုတယ်လေးလဲလေးစားသူရွာထဲမှာပြဿနာတစ်ခုခုဖြစ်ရင်ဥပချွေကိုယ်တိုင်ဖြည့်ရှင်းပေးမှသာပြဿနာငြိမ်အေးတယ်ဒါကြောင့်ရွာသားများအားလုံးဥပချွေကိုလေးစားကြည့်ညိုတယ်ရွာပြင်ရောက်တော့ကိုထွန်းမောင်ရဲ့ဇနီးဖြစ်သူခင်ကြီးကိုအလုံးကဝိုင်းပြီးတော့ခြာပေးတယ်ဘလို့ပဲချက်ချာခင်ကြီးကိုတော့အရေးရောင်လေးပင်လုံးဝမတွေ့ကြဘူးလူလေးထုံးမောင်ပြားအပသမီးခင်ကြီးရာလူလေးကိုဒီနေရာမှာဆောက်ခဲတာတော့သိကြပါတယ်နော်သိကြပါတယ်အပကျွန်တော်ရွာထဲမဝင်ခင်သူဒီနေရာမှာပဲဆောက်နေတာကျွန်တော်ပြန်လာတော့သူ့ရဲ့တောင်ဟာရှိတယ်လူကိုတော့မတွေ့ရတော့ပါဘူးအပကိုထုံးမောင်ရဲ့ဖြေကိုဥပရွှေနားထောင်တယ်။ခေါင်းတဆဆညိတ်ပြီးဟူကြည့်တီကြည့်လိုက်ကြည့်တယ်။ခဏကြာမှာတော့ဥပရွှေကခြေရာတွေကိုတွေးရတယ်။လူလေးတို့ဒီမှာခြေရာတွေးပြီ။ဥပရွှေရဲ့ခေါ်တန်ကြောင့်ရွာသားတွေအလုံးဥပရွှေရဲ့နောက်ရောက်လာတယ်။ဥပရွှေခြေရာတွေကိုတည်တည်ချာချာကြည့်လိုက်တော့ခြေရာတွေကပိတ်သိမ့်နေတဲ့ကန်တော်ဘက်ကိုဥတီပြီးတော့သွားနေတယ်ဥပချွေထိုခြေရာတွေကိုစိုက်ကြည့်ပြီးနှုတ်ကအံ့ဩတမ်းပေါ်လာတယ်ပြီးတော့မျက်စိမျက်နှာလည်းအနှဲငယ်ပြတ်သွားတယ်ဥပချွေရဲ့ပုံသဏ္ဍာန်ကိုကြည့်ပြီးအရေးကြီးတဲ့အကြောင်းရင်းတစ်ခုဖြစ်မယ်လို့ရွာသားတွေရိတ်စာမိတယ်ကဲလူလေးတို့နေမဝင်ခင်ဒီကိန်းတော်တဲ့ကနေကြော်လွှားနိုင်အောင်ဝင်မယ်ဒါပေမဲ့အလုံးကိုတော့အဖသတိတစ်ခုပေးရမယ်ဟုတ်ကဲ့ပါပြောပါအဘစကားကိုကျွန်တော်တို့အားလုံးတသွေမတိန်လိုက်နာပါမယ်ဟုတ်ပြီအခုအဘတို့သွားမယ့်နေရာကအရန်ကိုအန်ဒီရများတယ်ဒီတော့အားလုံးပဲစကားတွေပြောတာဆင်ခြင်အမှားမလုံးမိစေနဲ့ဥပါချွေရဲ့စကားကိုပါလာတဲ့ရွာသားတွေအားလုံးလိုက်နာကြတယ်ကဲဒါဆိုရင်ကန်တော်ကြီးရဲ့စဝင်ကြစို့ပြပြဆဆဥပချွေဥဆောင်ပြီးကန်တော်ကြီးတဲဝင်သွားတယ်။ရွာသားများအားလုံးလည်းလိုက်ဝင်တော့ကန်တော်ကြီးရာထူထပ်ပြီးတော့မြပြတယ်။အဘဒီကန်တော်ကြီးရာဘယ်နဲ့ဧကလောက်ရှိမလဲ။ထူထပ်နေတဲ့ကန်တော်ကြီးကိုတွေးရင်ကိုထိုးမောင်ရဲ့မိကဥပချွေရာပြန်ဖြေတယ်။အနည်းဆုံးဧက30လောက်တော့ရှိမယ်ဆိုတော့ကိုထုံးမောင်အံ့ဩသွားတယ်
ေက30ကြီးတောင်းမများဘူးလားပါမြားဆိုဒီကိုင်းတော့ဟာအရှင်တုံးဝရွာတဲထားတဲ့နေရာလေရွာတဲထားတဲ့နေရာဟုတ်လားပါဒါပေါ့တာနဲ့မြန်ဘလို့လုတ်ပြီးတော့ကိုင်းတော့ကြီးဖြစ်နေတာလဲဟင်အဖဒီចောင်းတွေကိုနောက်မှပဲအဖအေးဆေးဆေးပြောပြမယ်ကုလော်လော်ဆဲဒီကိုင်းတော့ကြီးရဲ့တစ်ဖက်ကိုရောက်အောင်အမြန်ကူးမဒီလိုနဲ့ထုထက်နေတဲ့ကိုင်းတော့ကြီးကိုတိုးလိုက်ရင်ညနေမှောင်ရီရီချိန်မှပဲကိုင်းတော့ကြီးထဲကနေထွက်လာနိုင်တယ်ကိုင်းတော့ကြီးရဲ့စောင့်ဝင်ချိန်မှညနေ၄နာရီလောက်သာရှိနေပြီးပြန်ထွက်လာတော့ည9နာရီပင်ထိုးသွားပြီကဲအလုံးသောနမျက်နှက်ကောင်နှက်အပေါင်းတို့ကျုပ်တို့ရဲ့ရွာသူတယောက်ပျောက်သွားခြင်းကြောင့်ဤနယ်မြေကိုဝင်ရောက်ချဖွေဖို့ဥစွာနတ်မင်းတို့ကိုအသိပေးအပ်ပါသည်ကျုပ်တို့လှချင်းသည်ကောင်းရှင်းသာဖြစ်၍ဒီနယ်တဝိုင်းမှာပိုင်သောသူများကိုအနှောက်အယှက်မပေးဘဲထိုသူတို့သည်လည်းကျုပ်တို့ကိုအနှောက်အယှက်မပေးဖို့နတ်မင်းအပေါင်းတို့မဆားတော်မူပါစေကုန်ပြောရင်ဥွှေပါရဲ့လက်ထဲမှာရာတခုခုကိုပစက်ကနေပြီးဂါရာတွေရွတ်ပြီးချစ်တတဲမှပြစ်ချရတယ်။တစ်ချိန်ထဲမှာညအမောင်လေးကတဖြည်းဖြည်းနဲ့လင်းထိန်သွားတယ်။ကဲခင်ကြီးကိုခြာကြမယ်။အားလုံးပဲသတိဝိရိယရှိပါစေနော်။ဘာတွေပဲမြင်မြင်ဘာပဲတွေ့တွေ့ဂယုမဆိုင်နဲ့။သူတို့တွေကအဖားတို့အားလုံးကိုမမြင်ရဘူးကြားလား။ဟုတ်ကဲ့ပါပါဒီလိုနဲ့ခင်ကြီးကိုခြာရင်အချက်တပင့်တပင်အောင်မှမိန်းကလေးတယောက်နဲ့ယောက်ျားတူပလူပလဲနစ်နေတောင်တွေ့ရတယ်။ထို့သူတို့ကကုထုံးပေါင်နဲ့ရွာသားများကိုမြင်တွေ့ရပုံတော့မမြင်ဘူး။အဖသူတို့ကဘာလုပ်နေကြတာလဲ။သွားမကြည့်နဲ့ကိုလန်ကူသွားသူတို့ကအဖတို့ကိုမတွေ့ရဘူး။အားလုံးခင်ကြီးကိုဝိုင်းချတယ်လုံးဝမတွေ့ဘူး။ကဲမိုးလဲချုပ်ပြီးအာလုံးလဲပင်ပန်းနေပြီးအဲ့ကြတော့မနှက်မပဲထချမယ်ဟုတ်ကဲ့ပါနင်တို့တွေအာလုံးတပင့်ပေါ်မှာတအိတ်အဖာတော့တပင့်ချေရင်မှပဲအိတ်မယ်ဒီလိုနဲ့ရွာသားများအာလုံးအိပ်ပြော့နေရင်မှအလွန်ကိုမှွေးကြိုင်သောရနံကိုရှာတယ်ထို့အမွေရနံကြောင့်ရွာသားတူစိတ်ကိုမထိနိုင်ပဲပျော်ရှင်းရန်ပျော်ချလိုက်တယ်ဟင်ဘာနဲ့လည်းမသိဘူးမွေးနာပဲရွာသားရဲ့စကားကြောင့်ဥပါချွေရဲ့မျက်နှာချက်ချင်းနှီးမြန်သွားတယ်အမွေရနံပြောက်ွက်သွားပြီးလူသေးကောင်ရဲ့ပုံနှံကနှာခေါင်းထဲတိုးဝင်လာတယ်အပုံနှံကြောင့်ဥပါချွေနဲ့ရွာသားတွေတညလုံးအိပ်မရဘူးမနှက်မိုးလင်းတော့ထိုင်လန်ကြောက်ရွံ့ဖွဲ့ရမြင်ကွင်းကိုတွေ့ရလေတော့တယ်မြင်တွေ့ရတဲ့မြင်ကွင်းကြောင့်အလုံးကိုစီနှုတ်ကအံ့ဩသွားတယ်။ထိတ်လန့်ဖွဲ့ရမြင်ကွင်းမှာကိုထုံးမောင်တို့အိပ်နေတဲ့တပင့်ချီရင်မှလူရိုးစုကိုတွေ့ရခြင်းပဲ။ဒါပေမဲ့ထို့အရိုးစုကိုမြင်ပြီးဥပါရွှေတယောက်ဘာမှမတုံ့လုံးမိဘူး။အဖဒါတွေကဘာတွေလဲရင်အဖ။ကဲပါလေဒါတွေကိုအဖနောက်မှအစ်စစ်ပြောပြမယ်။လာလာခင်ကြီးကိုအရင်ဦးဆုံးသွားချကြစို့ဟုတ်ကဲ့ပါပြောရင်းနဲ့ပဲဥပါချွေရှေ့ကိုဦးဆောင်ပြီးရွာသားများလည်းကိုထုံးမောင်ရဲ့ဇနီးဖြစ်တဲ့ခင်ကြီးကိုဝိုင်းကူရှာတယ်ဟောဟောတတိယလာပြီတတိယလာပြီခင်ကြီးတတိယလာတော့ကတင်တလုံးပေါ်မှာရှိပြီးဘေးနားမှာအမျိုးသမီးတွေခင်ကြီးကိုဝိုင်းပြီးတော့ကြည့်နေတယ်သူမတို့ကိုခင်ကြီးမသိလည်းမသိဘူးမြင်လည်းမမြင်ဘူးချင်တို့ကဘသူတွေလဲနောက်ပြီးကျမကဘယ်လိုလုပ်ပြီးတော့ဒီရောက်လာလဲခင်ကြီးရဲ့မိကိုဘသူမှမဖြစ်ဘူးညီလေးရအဖတို့ရွာကိုရောက်နေတာပါအတန်ကြာရအောင်လှက်ကြည့်တော့ရွာပြင်မှာခင်ကြီးနဲ့တွေ့ခဲ့တဲ့အဖအိုဟုတ်တယ်မြည်လေးရဲ့မြည်လေးကမူးမိတ်သွားလို့အဖွားရဲ့ရွှေလေးမှခေါ်လာတာ။ဩကျေးဇူးတင်ပါတယ်ဖွားဖွား။ရှားပါတယ်ကွယ်ဒါနဲ့
မြည်လင်းငါဖမ်းဖို့ဆိုလာလာဖွားဖွားနေရာလိုက်ပြမယ်ပြောရင်နဲ့ပဲအဖအုပ်ရဲ့နောက်ကိုခင်ကြီးလိုက်သွားတယ်လမ်းချောက်ရင်နဲ့ပဲခင်ကြီးရဲ့မျက်လုံးတဲ့အမိုက်စားတစ်ခုဝင်လို့ပုတ်သက်ပြီးမျက်စိကိုပြန်ဖွင့်ကြည့်တော့အဖအုပ်ကပျောက်သွားတယ်ဟင်အဖဘယ်ရောက်သွားလဲခင်ကြီးတယောက်ထဲရေရွတ်ပြီးဘေးနာပပလက်ကိုလိုက်ကြည့်တယ်အဖွားရေအဖွားဘယ်မှာလဲညီလေးအဖွားဒီဘက်မှာဒီမှာချက်နောက်လားအသံသာကြားရပြီးအဖွားအိုးတော့ခင်ကြီးမတွေ့ဘူးအဖွားအိုးကိုအော်ခေါ်ရင်ချက်နားရောက်တော့ရေကန်တကောင်တွေ့ရတယ်ရေကန်ထဲမှာလည်းငါးတွေကအများပြားရှိသည့်ကိုတွေ့တော့ခင်ကြီးရေထဲဆင်းပြီးငါးတွေကိုဖမ်းတယ်အတန်ကြအောင်ဖမ်းပြီးငါးတွေလည်းအများကြီးရှားနေပြီမို့ခင်ကြီးကုန်းဘုတ်ပြန်တက်တယ်ဖေးပပလက်ကိုကြည့်ပြန်တော့လေအဖွားအုပ်ရဲ့အရေးရောင်ကလေးတောင်မတွေ့ရဘူးထိုစင်မှာတချင်းစုတန်တချို့လူတွေချွေမျိုးပြီးကခုတ်နေသောအတန်တွေကိုတတော်လုံးလွှင့်ပြန်သွားတဲ့အထိကြားရတယ်အတန်လာရအောင်နားထောင်ကြည့်တော့ဂုဏခင်ကြီးငါဖမ်းဖို့ဆိုပြီးအဖအုပ်နဲ့ထွက်ခဲ့တဲ့ရွာလေးစီကပဲညကလည်းတဖြည်းဖြည်းမှောင်လာပြီးခင်ကြီးရွာလေးစီကိုပြန်သွားတယ်ရွာရောက်တော့လူတချို့ပြက်ပြက်ပပတိမုတ်ကခုန်နေတယ်ခင်ကြီးရွာထဲမဝင်ဘူးခြံစရုပ်ပြင်ဘက်ကနေပြီးတိမုတ်ကခုန်သူတွေကိုရက်ကြီးနေမိတယ်ခင်ကြီးရက်ကြီးနေတော့နေရာမှာခြံထဲကနေပြီးမိမတယောက်ခင်ကြီးထောက်လှမ်းလာတယ်အမမိုးချုပ်နေပြီမပြန်နဲ့တော့ဒီတညာတော့ဒီမှာပဲအိတ်လိုက်ပါလားဟုတ်တော့လဲဟုတ်တယ်မိုးကလည်းချုပ်နေပြီဘယ်သွားလို့ဘယ်လာရမှလည်းမသိဘူးအမျိုးသမီးခေါ်ဆောင်ရကိုခင်ကြီးလိုက်သွားတယ်အမျိုးသမီးရခင်ကြီးကိုအိမ်ပေါ်ခေါ်တက်ပြီးပိတ်ထားတဲ့အခန်းတစ်ခန်းဖွင့်ပေးတယ်အမဒါအမအိတ်ရမယ်ခန်းပဲအေးစစ်စစ်နေပါကိုအိမ်လိုပဲသဘောထားပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ရပါတယ်ပြောပြီးတော့သူမထွက်သွားတော့ခင်ကြီးလဲကရင်ပေါ်မှာလဲလျောင်ပြီးခဏကြာတော့နှစ်ချိုက်စွာအပြော့သွားတယ်မနက်မိုးလင်းတော့ဆာလာမှုနဲ့တူတူခင်ကြီးနိုးလာတယ်မျက်လုံးဖွင့်ကြည့်တော့ခင်ကြီးရဲ့ကရင်ဘေးမှာအမျိုးသမီးလင်းကဦးသူမကိုဝိုင်းအောင်ကြည့်နေကြလို့ဖိုက်ဆာလိုက်တာလို့စိတ်ထဲမှာနေပြီးတီတိုရေရွမိတယ်။ဩဖိုက်ဆာလို့လားရရစေမယ်ခဏလေးအမျိုးသမီးရဲ့စကားကြောင့်ခင်ကြီးအံ့ဩသွားတယ်။ဘာလို့လဲဆိုတော့နှုတ်ကပြောမထွက်ပဲစိတ်ထဲကသာပြောနေတဲ့စကားကိုသူမကြားသိနေချင်းမလို့ပဲခဏလေးနော်စားစရာယူပေးမယ်ပြောရင်းနဲ့ပဲအမျိုးသမီးအနောက်မှတစုံတရာကိုနှိုက်ထုတ်ပေးတယ်။ကဲရော့စားလို့ရပြီ။သူမလက်ထဲမှာမြင်တွေ့ရသောအရာကြောင့်ခင်ကြီးလန့်ဖြန့်သွားမိတယ်။အเจ้าမသူမနှိုက်ထုတ်သောအရာတွေကတွန့်လင့်တွန့်လင့်နဲ့လောက်ကောင်တွေတချိန်တည်းမှာသူမတို့ရဲ့လူစင်စင်မျက်နှာအတွင်ကတဖြည်းဖြည်းပြောင်းသွားပြီးကြောက်မဖွက်ရပုံတံတွေပေါ်လာတယ်။နင်နင်တို့ကဘသူတွေ့လဲပိုက်ဆနေတယ်မှတ်လားရော့ယူစားယူပါသူမသူ့လက်ထဲမှာရှိတဲ့လောက်ကောင်တွေကိုခင်ကြီးနားကိုထွထိုးပေးတယ်ဟင်မယူမစားဘူးကြမဖွက်ရပုံတရံနဲ့အမျိုးသမီးကခင်ကြီးနားကိုတဖြည်းဖြည်းတိုးလာတယ်ခင်ကြီးအာကောင်ကွဲမတက်အဟစ်ပြီးထိုအိမ်ကြီးထဲမှာစနစ်နိုင်စွာမရှိတော့ဘူးအိမ်ထဲကနေပြစ်ထွက်ပြီးကမန်ကတန်အိမ်အောက်ဆင်းပြေးတယ်အနာဝရှိတဲ့တွေကခင်ကြီးနာတယ်ကိုပဲ့တင်ထပ်ပေါ်လာတယ်ခင်ကြီးမှာကြောက်စိတ်တွေကြောင့်အနောက်ကိုလည်းလှဲ့မကြည့်ရဘူးပြေးရင်ပြေးရင်နဲ့အချိန်မှကြမဖွက်ရပုံတံတချို့ပွားခဏပေါ်လာလို့ခင်ကြီးမှာပြစ်လက်စားချီလန်းတွေကိုရတ်တန့်မိတယ်နေငါတို့လက်ကမလွတ်နိုင်ပါဘူးအတန်လာရအနောက်ဘက်ကိုခင်ကြီးလှည့်ကြည့်တော့
ဟောင်းနွမ်းပြည့်စည်နေတဲ့အင်ဂျီတလုံးနဲ့ကြောင်မဖွဲ့ရကောင်းသော15ကောင်းကိုတွေ့ရတယ်။သူ့ကိုဖမ်းချုပ်ထားလိုက်စမ်းအမိတ်ပေစကားတန်ကြောင့်ခင်ကြီးရဲ့ချင်းမရှင်းနေတဲ့တဆေတရှုချက်ချင်းအနားကိုရောက်လာပြီးခင်ကြီးကိုဖမ်းချုပ်ထားတယ်။ရှင်တို့ဘာလုပ်ကြဖို့လဲ။ကျမကိုလှုပ်ပေး။ကျမရွာကိုပဲကျမပြန်တော့မယ်။လှုပ်ပေး။ကြောက်စိတ်များကြောင့်ခင်ကြီးမငုံမမဲဖြစ်နေပြီ။နင်းရွာကိုနင်းလုံးဝပြန်လို့မရတော့ဘူး။ငါတို့နဲ့ပဲနေရမယ်။နင်းရဲ့ဝိညာဉ်ကငါတို့ရဲ့လက်ထဲရောက်နေပြီ။အတန်အော်နဲ့ကြောက်မဖွက်ရပုံတရံအမျိုးမျိုးလှုပ်ပြလို့ခင်ကြီးမကြောရီချမ်းပြီးတကိုယ်လုံးချက်သိမ်မွေညင်ထကုန်တယ်။ကြောက်စိတ်များလည်းငယ်တဲ့ရောက်ပြီးရုံမရဆမရနဲ့တက်ချူလို့မဝဘူးဘာလို့လို့ဘာကန်ရမှန်းလဲမသိတော့ဘူးကြောက်ပါပြီကျမကြောက်ပါပြီကျမကိုချမ်းသာပေးကြပါရှီတန်တွေနဲ့ခင်ကြီးကိုဝိုင်းပြီးတော့ခြောက်လှန့်နေတယ်ဟေးတို့လှုပ်ပေးလိုက်ကြစမ်းအဲ့ဒါငါအမိတ်ပဲဟင်သခင်မလေးအမိတ်တန်ကြောက်ကြမဖွဲ့ရတစီရီခင်ကြီးကိုဖမ်းချုပ်ထားရမှလွတ်ပေးတယ်။အတန်လာရောက်ကြည့်လိုက်တော့ဝတ်ဆုံဖြူကိုဝတ်ဆင်ထားပြီးနတ်သမီးတမားလှပတဲ့အမျိုးသမီးငယ်တစ်ယောက်ကိုခင်ကြီးတွေ့ရတယ်။အမျိုးသမီးငယ်ကခင်ကြီးကိုပြုံးပြပြီးအနားကိုလှမ်းလာလိုက်တယ်။သူမခင်ကြီးနာကိုလှမ်းလာလို့ဘေးနာတစီရီအနောက်ဆုတ်ပြီးတော့သူမရဲ့မျက်နှာကိုမမကြည့်ရဘူးခေါင်းငုတ်ထားတယ်။သူမကိုခင်ကြီးအံ့ဩစွာငိတ်ကြည့်နေရင်သူမခင်ကြီးလက်ကိုကင်ပြီးတော့တစီတွေရဲ့အနာကနေဝေးရောက်ဆွဲခေါ်သွားတယ်။ခင်ကြီးလည်းကြောင်တောင်တောင်နဲ့သူမရဲ့ခေါ်ရောက်လိုက်ပါသွားတယ်။ကိုထုံးမောင်နဲ့ရွာသားတချို့ဇနီးသက်ခင်ကြီးကိုလက်ချနေပြီးအံ့ဩထိတ်လန့်ဖွဲ့ရမြင့်ကွင်းတွေကိုတွေ့ရတယ်။ထုံမြင့်ကွင်းမှာတန်ကြီးတက်နေတဲ့အိမ်သုံးပရိဘောကတချို့နဲ့လူသူတူတယောက်မှမရှိပဲဟောင်းနွမ်းနေတော့အိမ်တော်များများကိုတွေ့ရှိရတော့ကြောက်ပဲထူဆန်သောမြင့်ကွင်းတွေကိုကုထုံးမောင်ကြည့်နေရင်ဥပါရွှေကိုလှမ်းမိတယ်အဖဒီရွာတဲကလူတွေကဘယ်ရောက်ကုန်ကြလို့လဲအိမ်တွေကလည်းပြည့်စည်နေပြီကုထုံးမောင်ရဲ့အမေကြောင့်ဥပါရွှေကလန်လဆာချီလန်တွေကိုခတ်တရှက်ပြီးတီးလို့ဖြေးတယ်။ဒါတွေရအေးမကြည့်ပါဘူး။ခင်ကြီးကိုတွေ့ဖို့ကအေးကြည့်တယ်အဲ့ဒါပဲအယုံဆိုင်။တော်တော်ဝဝေးလျှောက်လိုက်ရင်ချစ်နာတပင်တပင်ရောက်တော့ဥပါရွှေရပတ်ဝန်းကျင်ရဲ့ခြေနေကိုကက်ကက်လေးလာပြီးတော့တပင်ခြေရင်မှာထိုင်ပြီးတော့အနာရှူတယ်။ကဲလူလေးတို့အဘတို့ခင်ကြီးကိုဒီမှာပဲထိုင်ဆောင်မယ်သူမကြခင်လာလိုက်မယ်အလုံးဝတော့ဘလို့တိနေပါလိမ့်ဆိုတဲ့တန်တရာတွေကရှိပေမဲ့ဟုတ်ကဲ့တာပြန်ဖြေတယ်ပြီးတော့အလုံးထိုင်နာတယ်ကိုထုံးမောင်လည်းတပင်းချေရင်မှထိုင်နာပြီးဇနီးသက်ခင်ကြီးဘလို့အန်တရာတွေနဲ့မြန်တွေ့နေပါလိမ့်ဆိုတဲ့တွေ့ကိုတွေ့ရင်ရုတ်တရက်ကြောင်မဖွဲ့ရပုံတရံကဘွားကနန်းပေါ်လာပြီးတော့ထုံးမောင်ရဲ့ကိုကိုတချုပ်ချုပ်လိုက်နန်းတယ်ထုံးမောင်ရဲ့ကြောက်လန့်တကြအော်တန်ကြောက်ရွာသားတွေအားလုံးထုံးမောင်ထံကိုအကြည့်ရောက်သွားတယ်ဘေးနာပက်လက်ကိုကြည့်လိုက်တော့ကြောက်မဖွဲ့ရပုံတရံများနဲ့ဆယ်ယောက်ကျော်တဲ့တဆေတရဲတွေကနှာခေါင်းတချုပ်ချုပ်နဲ့အနမ်းခံနေတယ်ကိုထုံးမောင်နဲ့တကွာရွာသားတွေအားလုံးဥပါချူရဲ့နာကူတာအာကိုတကြီးတုတ်ကကြတယ်လူလေးတို့ရဲ့ကြောက်တဲ့ရံကိုသူတို့တွေကအဖတို့ရဲ့အနှံ့ကိုရလို့လိုက်နန်းနေတာပါအဖတို့ကိုမတွေ့ရဘူးမကြောက်ကြပါနဲ့ကွယ်အဖကလည်းသူတို့ပုံစံကြောက်စရာကြီးတွေပဲမကြောက်ကြပါနဲ့သူတို့တွေအဖတို့ကိုဘာမှအန္တရာယ်မပေးနိုင်ဘူးတကယ်လို့သူတို့သာအဖတို့ကိုတစုံတရာအန္တရာယ်ပြုမိရင်သူတို့အတွက်ပြစ်ဒဏ်ကမသေးဘူးကျွန်တော်တို့နားမလည်ဘူးအပါဟုတ်တယ်ပါတူတူပဲအပါအပါကိုဆိုလိုတာလဲကျွန်တော်တို့တေချာလေးပြောပြပါလား
Now my Alon Johnson Piopiame, Hohomaji, Lulero Tejani at the Seri Toja Bidrilla. Gay, Kanani Yin, the Mille Kinji Shalame. Sanita go, Piandriame Sudo, Gotuma, Jampiore. Hola Babi, Kinji Labi. Ubashia Bioro, Alon Langiro, Wissom Pu would have be. Not the meat, the mia, la bazo, a mute ming at yoga, kinji logo sebido, la la nidu, duyare. Gotoma Kinji Gotoma less nidego, aya want that of ye corre. Jesu dimbare the came up. Uba chica, a mute ming ego, Jesu dinjang biobi, a mute ming ega, bien lep jump yabi, alongo no sade. Yasi che mabe. Mugore jama, piaque doare. Gotoma, jama chowde. Throyem nanaria de gayo, josia gonde gotoma. Kinji ma show the young will be kimbon de go at jim patare. Kanda go le, piaque jabi, three limim yo doare. Apa, loba own kinji three me doalo. Gay gay, the me kinji go, wishy be. Diniagani, a mian pian lejazo. Gotomon lays the needle coop which she be. Uba chinetagua, along, la lan dine pian doare. Shayado kinjio, pongi jungle, cordualo, siara pia kinjigo, chimandu in a pianta bide. Canajaro kinjima, the dia labido, jondo down the hole did the like gene. The camali, jondre kere, pipsetri alongo, mamilla. Jimbapia, the pedo alum mummy barre. Tasso yin, sia donetagua, the gamaya kimbone, shotari bat dia al, alungo chotimbo, sia doam the daja can barre. Kinji le, shabima, a poor one, drisonda, sabi, do jong drake at arigo, alum piopiare. Gay, tasso, the gamaligo, a poor old be later in aguyo. Pema tara le sura, mami di yella. Mami bare pia. Pio yin kinji put a long shure. Topua a pao bede ngarigo tetare boo. Kinji punjido. An o tailan poya gondo ishago, mindria lidore. To a yao mindo, kinji lantuabi bugo. Jang o pishare. Kinji, papsa dale. Kimbonde, Gotomao yet me jog. Kinji bugo limpies on the yago. Kimbonde yum yare. Along jijiro. A jang yema, Nayan gong lao, golong gora shibi. A lay chain, chisset jetta lao shime. Meme the day, a yamam yakong jiri. Kinji limpies de buddha gani tola jimulube. A yamam yakong jiri bala. Shotari, the outer comb, pioni jayin, aya mam yakong chiku, and also ngay nide. Magong debu, put a mam yaji jandi de. Ha? Second on my bala. How dare Dari go a chintalo ma pipu? Biosubi, Shotari ya, do ya do kerry go shubi, yakong rigo tapu, jumbo ani sindware. Hey, hey, Lulero, Meloja bane, Trulan tru, Twaja blissy, Menacha bane gue. The Kai Baship your Rahman, eh? Nejabase, Tulan to dwelling me. Shuadariga, Miorigo, the loser say maro, Uba chine, Seattle Piaka, Windalo, Shuadarile, Miocon Rugum, the dole, Lupide. Miocon Girima, the Pipi Netroduare. Aba, to not at the ma, delouchy them yoko mean Buddha, gube she did eh. Droria, show you my hobu, Droriga, pioya me suye, James a minida. Bello, James a mide, hola ba. Hoda bo. Tasso yin throw up, blue James a mille soda, a party yin pio pia bala. Hoda bu. Tonodo le, say winsare. Gay, the guy bachwe,
ကလေးတို့ရာသိရှင်တဲ့ဆိုတော့ပြောပြလိုက်ပါဘိုးတူတာလည်းရှာတာပေါ့ဖဖုံကတော့တရားထိုင်ဖို့အချိန်ရောက်နေပြီမို့ကြွလိုက်အောင်မဲတင်ပါဖေရဆရာတော်ဖေရကြွတော့မှာမို့ဥပါချွေနဲ့တကွာရွာသားတွေမှာဆရာတော်ဖေရကိုဥချတယ်အပါပြောပြတော့လေဒီလိုကွယ်လွန်ခဲ့တဲ့နှစ်ပေါင်း50ခန့်အေချမ်းရွာဆိုတဲ့ရွာလေးတစ်ရွာရှိတယ်။ရွာနာမည်ကအေချမ်းရွာဆိုတော့နာမည်နဲ့လိုက်စွာဒီရွာလေးကတဘာဝချုပ်ကင်တွေနဲ့အရန်တရာတော့မြင်ရသူအဖို့ရှင်တဲမှာအေချမ်းရတာပေါ့။ဒါပေမဲ့ဆိုဝါဒတစ်ခုကတော့အဲ့ဒီရွာလူတွေကဖျားလည်းမသိတရားလည်းမသိတန်ခါတော်တွေဆိုဝေးပေါ့။မနတ်မိုးလင်းတာနဲ့နှွားသက်ဝတ်သက်စိတ်သက်အကုသို့အလုပ်တွေပဲလုပ်ကြတယ်သူမရငါဖောက်ပြန်ငါမရသူဖောက်ပြန်အာချမ်းနှုတ်ကြံပေါ့ပြောရမယ်ဆိုရင်အဲ့ဒီရွာလူတွေကဆရိုက်တွေကြမ်းတမ်းတာပေါ့ဒါပေမဲ့အဲ့ဒီရွာလေးမှာဖရာတရားကြီးညိုတဲ့ဥချစ်ဖိန်နဲ့သမီးလေးနှင်းနွယ်ဆိုတဲ့တပါးနှစ်ယောက်ရှိတယ်မနတ်မိုးလင်းတာနဲ့သူတို့ရဲ့အိမ်ကနေကျေးစီတန်တွေမြတ်တာပုဒံတွေကမနှက်တိုင်းလူလူကြားနေရစမြဲပဲ31ပုံဝိနေယတရဝါတွေကိုမြတ်တာပို့ပေးတယ်အမြဝေပေးတယ်ဒါပေမဲ့သူတို့တာဖာကဖရာတရားယုံကြည်လို့တရားလုံးကဥချစ်ဖေတို့တာဖာကိုကြည့်မရဘူးမုန်းကြတယ်ဖရာတရားယုံကြည်တဲ့သူတို့တာဖာကိုမယုံကြည်ဖို့အမျိုးမျိုးဖြတ်နှီးမျိုးစုံနဲ့ချင်းချောက်ကြပေါ့ရွာသားတွေဘလို့ပဲတတဘလို့ပဲချင်းချောက်တော့လေဥချစ်ဖေတို့တာဖာတော့ဖះကိုကိုကိုွယ်စဲတရားကိုယုံကြည်စဲပေါ့ဒါပေမဲ့ဒီနေ့မှာဥချစ်ဖေတို့တာဖာနှစ်ယောက်တွက်ကန်ဆုံးမမှောင်ကြတဲ့နေ့ကိုရောက်လာတော့တာပဲဟုတ်ကဲ့ပါဆက်ပြောပါအဲ့ဒီနေရာတော့ဦးချစ်ဖေဖျားဝတ်တက်နေတယ်ပြောအဖိုးကြီးချစ်ဖေထွက်ခဲ့စမ်းကျမအဖေဖျားချစ်ခုနေတယ်အော်ကြီးဟစ်ချက်မလုံးနဲ့အောင်မမလောက်လင်မလောက်စာနဲ့တို့ပြန်ပြောရဲတယ်ပေါ့ဒီမှာနှင်းွယ်နင်တို့သားဖာနှစ်ယောက်ဖျားတရားမလုပ်ပါနဲ့လို့ငါတို့တွေဘယ်နှခါပြောရမလဲဟမ်အိမ်ချေရဆုညံတန်တွေကြောင့်ဦးချစ်ဖေဖျားဝတ်ပြုတ်နေရင်မှသုံးချိန်ဦးချပြီးအိမ်ချေကိုထွက်လာတယ်ဟောဘသူမြန်းလဲမှတ်တယ်တူမောင်တို့ပါလားခမရကြီးအဖို့စကားတွေမပြောနဲ့ဖရာတရားမလုပ်ပါနဲ့လို့ကျုပ်တို့ကခမရကြီးကိုဘယ်နှခါပြောရမလဲနားမလည်ဘူးလားချင်းတို့တွေတော်တော်မိုက်ဆိုင်ပါလားကျမဖေကချင်းတို့ရဲ့အဖေရွယ်လောက်ရှိတယ်ကျမရွာလူကြီးကိုတိုင်လဲရမလားရွာတဲ့ရကိုထွက်ငယ်တဲ့ကာလသာလူငယ်တစုကနှင်းနွယ်ရဲ့ရှင်မဖခင်ကိုစော်ကားမော့ကားလှုပ်ပြီးပြောနေတော့လဲနှင်းနွယ်မှာမခံမရနိုင်နဲ့ထိုလူတွေကိုရံပြန်တွေ့တယ်ဒီမှာနှင်းနွယ်နှင်းအဖေရဲ့ဖျားချစ်ခုတန်းငါတို့အိမ်တကြီးအိမ်အိုးရွာပြင်ထိကြားရတယ်ဘာလဲနင်တို့တာဖာတို့တရွာလုံးကိုနန်းကြီးအောင်လှုပ်နာလာပြောစမ်းမဟုတ်ရပါဘူးတူမောင်တို့ရဲ့ဦးလေးဖះချစ်ခိုတာအတန်တိုးတိုးလေးပါ။ဘာအတန်တိုးတိုးလေးလဲ။ကျောက်တိုးတရွာလုံးရဲ့နားရွေတောင်အငွေ့ထွက်နေပြီသိရဲ့လား။အမှန်ဆိုရင်ဦးချစ်ဖေရဲ့ဖះချစ်ခိုတန်တိုးတိုးလေးပါ။ဒါပေမဲ့မြတ်တာတရားကြောင့်တရွာလုံးကိုလွှမ်းမိုးထားတယ်။ဒီမဲ့ဖိုးကြီးဒီရွာမှာနေရှင်တဲ့ဆိုရင်ကောင်းကောင်းနေပါ။ချင်းတို့တွေမရင်လှရှိလားနေပါစေသမီးရဲ့လူငယ်ဆိုတော့ဘယ်တိမှလဲပြောပါစေသမီးရဲ့လူငယ်တွေဆိုတော့ဘယ်တိမှလဲအဖိုးတွေပြောမနေစမ်းပါနဲ့အဖိုးကြီးခမရတို့တာဖာဖရာတရားလှုပ်တဲ့လုပ်ကိုရက်တန်းရက်ဒါကတော့ရှင်တို့တွေလွန်နေပြီလို့ကျမထင်တယ်ကျမတို့ဘာသာကိုယုံကြည်ရာကိုကိုးကွယ်တာဘာဖြစ်လဲချင်းတို့စီရခွင့်ပြုချက်ယူရအောင်မလားပြောတတော်ပြောရခက်တဲ့တာဖရွာသားများအားလုံးကဥချစ်ဖေတို့တာဖနှစ်ယောက်ကိုဒုတ်ပိုင်းတွင်နေဝိုင်းရိုက်တယ်
Nên đô tê yò lông ở tê xu nè tê bà xì. Bì đô, ngá yê chênh xa chào nên đô rì, mà chung mân lô bò hoa xào yên đào. Ngá rô tà phà yê chê chung rì phía cha bà xì. Âm mà mất hình, xóa tà rì yê nây xa mù khô khăn yà lô, nên nguyệt tà rì lô bì bà xa mà thiên yà chênh xe mì đê. Nà chân tò vô tàn áo khô khăn xa yê ưu chê phê rô tà phà, tối ảnh đề mà bè tập chào tòa chà rê. Đó chá rõ xa bì, đi tà phá nè yào lông tê tòa bì, đi rõ, tà rõ lòng gù đi mà khá nà lọc thà bì rõ, nhìn nhau bố xì xìm mê. Phía yên nè bè xoá tà rì, ú chế phê rù cháu yên đề gà thoát tòa rè. Khá nà chá rõ, xoá lù chì nè tù tù xoá tà rì thà lạ bì, ú chế phê rù chàng đề gò huyền lạ rõ, ơ ổ phô yà miền quên gù tùy yà rè. À cháu yên mà, ở tập giao nề để u chế phê rồi ở lâu nề mà tôi qua ta chân nề bi ở lâu mà rồi biểu sinh mình làm giao nề để ở lâu mà phải giao tòa lên cú nào liền tiền đi mà xin nào bé ở lâu giao tòa rồi cho ta rồi ăn ở thì làm tòa bi để giao được không giao nề để ở lâu xa cái lô ở tập sinh bi bao nề để suy yên tôi đang nề mà ta tự chi ye mấy bề tận cháu alo u chế phê đồ ta phá cổ lấy trả tổ lệ anh chi ye nia nè lâu hoa mà đuổi u cho ta rồi nên đồ tro ta phá cổ tự khai yo tự khai trả lụ là tự khai bà tự chi cho nó đồ rồi đâu bằng rồi nè ta phá nay yo cổ hoàn sai đã tro rồi bà mà mất tận bu tôi anh để mà tập giao tòa đấy ta bị mẹ khu rồi xì đấy cho nó đồ rồi u chế phê đồ ta phá cổ hoàn sai nị đồ mà nên nói ya tụi mình tự kiến cho nó đốt tay vào lồng gù chỉnh sửa toa đấy. Hậu đại tự chi mà nè nên nói ya na chỉ mua đồ này cho nó đốt tay vào lồng gù chỉnh sửa toa đấy. Bà lô chỉnh sửa ra lại. Xóa ta tự u nên nói ya chỉnh sửa cụp chụp giả đấy. Ta số yên đồ rồi à lâu, tự u đi ăn nên cha phô đồ lụ đấy. Đi lô nè tình yên mà mô hà tê chi mê chi dọa chá rè. Mô rè mà gà lì rì bà tăng đô, tập bình đuôi lè, anh đuôi lè bia xì. Đi chá rè mô chú rì bà bia đô, xóa tà mẹ đô, chân lân thật tì lân gà bù mẹ nì đê. Nà dị nè nghe chá áo, mô chi lì chi dọa chá bì tò nọc, á lô nhìn tòa rò, tì hòa lông tập bình đuôi lè, nì anh đuôi ở cầu lông bia xì đê. Mô đàn cháu lưu đuổi hà tập hình bì lô tê sông tù gà tì, mô chô bì lô tê tù á tì nè, tì hòa lông tì yào mà mất chẳng bè, à tì xô nè tì kê yà rè. Ê đi nào bài, chàng ế chòa lì hà tập hê phê bia quẻ tòa rè. Tà xô, chàng ế chòa chòa tù chòa tà rùi à, mô chì lì chì rè mà công lông tê sông tòa chà rè bò hậu lạ bà. Cô thông mong yẹ mì cháu, ưu bà chùi không đất sắc sân nhịp giả rè. Đó sư ế đi cho lì à khu mất xí rô bù lạ bà. Tây xí đà bò quê, đà bì mẹ ạ bà đô lù tà rì nì đà mà hốc bè, nà nà bà hoa mà chú mù lù đè tù rì nì chà rà. Mà chú mù lù đè tù rì hốc lạ bà. Hốc đè tà mì khinh chì. Nà tà mì khinh chì bù rè gà thoát lạ rè nhò khổng chì rùi à. Chẳng ế dọa yế dọa tù dọa tà rùi bò. Ú bà chùi yế sạc cháu cô thô mạo nô xin ní mạo nà nè dọa tà rùi á lông ăn ổ rè. Đà sù ạ bà tâm mì tình lì bì xào tòa rè nè yà gà bè nè yà lè ạ bà tì là. Nào bì tâm mì yà bà lù thu sàn thay lăng phò yà phép chà rùi chông nè yà rà lè. Dọa yà mè sù yên tâm mì khinh chì xào tòa rè nè yà lòng ghê rè nè ngà xe yà bia xì tòa rè chàng ế dọa bò. Bà cháu ế dọa tòa lè sù rò, tâm mì rò lìm yà nè yào gà tà ngà tè rì, á cú tù lò lè mì rèn lò đè phía đì à rò mì rè. Hậu lè hậu đè, tù mà rò lìm yà mà nà mù lì yì ngà chà thuật đè, phía đì à lè mì lò à bù. Đà sù, tà xe dọa nì bì, tâm mì rò khò bì rò bà rò xì gò bò bì rè mì rò mì ngà yà bà tù lè bà. À ra, ưu chế phê yê tâm mì nên nguyệt bò. Tớ rô tà phà mà tê rê bù là. Xóa tà rùi yê lạ chân nè ạ tất sông bì,
along guru nakang duya techo bilai jari li. Teru ta pas songbi kamu kutu rejau, kang de punggu shoutua jabi temare. Payadia go jongji bi go kwede uci peru ta pagu, jema mide shuata rile, ngaye ma nipang miazo a jakere. Ngaye a lula biandole, nenue ye jensu mujau shuata rega. มัจจุมลุ่นไหนเบอันนี้เสียงเย่ซาเสียงเย่เด็ดเสียงเตย์ไปดับบัวเสียวยาเร่ชัวตาเรื่องอารมณ์อุบาชัวสกากูน่าท้องยิ่งตั้งเวลาจะไปตัวเล็กเจ้าเล่มิจาร์เร่ท่าสูและชีไอ้ที่ย้อนเนื้อมาพลูขอเล่าปะชัวพี่จีตมีตมีน้องได้ยาบาบีอับายเย่ที่เนียซาบีตมีอากูตัวเล็กด้วยพี่เด้ งาชาพาชาลูกกูมันเล่าดูบุแต่มาอาศัยว่าจาร์เล่าด้วยกูเล่ากันบีพยายามเดียวกูมีเรื่องยุ่งจีบ้าเมลูกรีบไปบาร์เอะปะเขาเดะปะจะนอนเล่ากูน่าขินจีพี่เรตันบาร์เบะอากูตัวกูช่างเมกูตัวเดียร์กูมีเรื่องจริงตรงบาร์ดอมเมขึ้นบนเตะกูทุ่มมาว่าสนิทเตะอุทักกันบีเร่ อาบ้าเปียวบงสุยตัวเล็กเจ้าสยามกองเด็บอ่ะตาบอกว่าลูเล่ลูเล่อโลพิสุมิวเรมจงยาอ่างพยายามเล่าผู้อาบ้านี่เนี่ยจำพิจิเนะเขาเก็บอ่ะจะนอนดูอารมณ์เลยตั้งเวลาใช้บาร์เลยคิงจีจงด้วยเกเรที่ชอบจะเนี่ยทุ่งเสน่ห์พิยกุมาจงยาอ่างลูจะนอนดูเลยอาบ้าเปียวตัวเล็กพยายามเล่าบาร์เมย์นอนลานอนตาเรียบชิลามะ จะนอนดูเย่ชินตัวเงียบเงียกุเล่พยายามเย่ผู้ส่งมาตุนเต็มบ้านเมย์เอ้กูเอ้ที่สกาวใจอะไรอาปาตัวมิงกลาตาป้าป้าเมย์เอ็ดดี้นี่มาซาบีแต่ยาวลงพยายามเลิกจ่าเร่คลิ้งเงียบเงียกุเล่คิงจิโร่ลูอาเพื่อสูเรียมจงยันลีอังพยายามเลิกผู้ส่งมาจ่าเร่เจสซี่ตันเนตจู เนี่ยตาปูตันคิงจิโร่ยังอินเทกันในเปียโนลาบิโดแต่ยังก็ลงกูตามกันแต่ยังลงกูบาร์ลามูตัวลีดอร์เองนักเสียงเป็นแค่จาร์เรมิสุมิอาลงกูอัตุเจสุติมาเรชั่น ชอบยันเนทุสันตอบเชียร์สุเรศลันเลียดอติมาเบปิสงตัวเกบีพิบาร์เรสละดินสับปีเมสละดินตลีรุกุเลมิสุมยาสละสามโยอาบิจาบาองลุบโยยเนเบนุสละไลปาร์เรชั่น